โอเคอารมณ์แม่งล่ะครับเนี่ยကျွန်တော်တို့ဒီကနေ့မှာဆိုလို့ရှိရင်တော့နေ့စဉ်အသုံးပြုတဲ့ထီးတွေကိုဘယ်သူတွေတီထွင်ခဲ့လဲဆိုတာကိုကျွန်တော်တို့တင်ဆက်ပေးသွားမှာပဲဖြစ်ပါတယပြည့်တတ်တယ်မိုးမိဘူးမယ်ဆိုလို့ရှိရင်ထီးတစ်ချောင်းဘလောက်ထိတန်ဖိုးရှိတယ်ဆိုတော့ကိုသိကြမှာပါထီးဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာကစတင်ပေါ်ထွက်လာခဲ့တာဖြစ်ပြီးတော့ကျွန်တော်တို့ခေါင်းတွေရေမဆိုးအောင်နေ့စဉ်ကာကွယ်ပေးထားနိုင်ခဲ့ပါတယ်ဒါကြောင့်ထီးတွေကိုဘသူတွေကနှစ်အဆက်ဆက်ပြောင်းလဲတီထွင်ခဲ့လဲဆိုတာကိုလောကအချို့ပြုဖန်တီးသူများအစီအစဉ်ကနေပြီးတော့ပြည့်တတ်တွေအတွက်တင်ဆက်ပေးလိုက်ပါတယ်1000 BC မှာအီဂျစ်တွေကတော်ဝင်မိသားစုတွေနတ်ဖျားတွေနတ်ဖျားမတွေကိုခါဝါရပြုဖို့အရေးရဖို့အတွက်ငှက်မွေးတွေနဲ့ကြာပန်းတွေကိုအသုံးပြုခဲ့ကြပါတယ်။ယခုထီးတွေဟာဆိုလို့ရှိရင်နေကာထီးတွေထက်အများကြီးပိုဆောတဲ့ version ပဲဖြစ်ပါတယ်။200 BC မှာတော့ရှေးကျတဲ့တရုတ်လူမျိုးတွေဟာအစေကန်တွေကိုပိုးနဲ့ပြုတ်လုထားတဲ့နေကာထီးတွေကိုစောင်းစီခဲ့ပါတယ်။အဲ့ဒီနောက်ထီးတွေကိုပန်းပုံ၊ငှက်ပုံ၊ရှုပ်ထွေးတဲ့နေပယ်ကပုံစံတွေနဲ့စတင်ပုံဖော်လာခဲ့ကြပါတယ်။1950ခုနှစ်မှာဥရောပမှာပရာဟိတသမားJonas Han Wills ဆိုလို့ရှိရင်လက်ရှိ modern လောကမှာအသုံးပြုနေတဲ့ဒီပုံစံကိုယူဆောင်လာပေးခဲ့ပါတယ်။ခေတ်ရှည်ပြေးတဲ့ Han Wills ကယောက်ျားလေးတွေအတွက်လည်းအပြင်မှာတည်ဆောင်လို့ရနိုင်တဲ့ဒီကိုပြုလုပ်တီထွင်ပေးခဲ့ပါသေးတယ်။1839နှစ်မှာတော့စွန့်စားတီထွင်သူ James Smith က James Smith နဲ့သားများဆိုတဲ့ဒီဇိုင်းကိုစတင်ဖွင့်လှစ်ခဲ့ပါတယ်။အဆိုပါဒီဇိုင်းဟာယနေ့အချိန်အထိတည်ရှိနေဆဲဖြစ်ပြီးတော့လန်ဒန်ကပြည်သူတွေကိုကိုယ်တိုင်လှုပ်ထီးတွေရောင်းချနေဆဲဖြစ်ပါတယ်ခင်ဗျာ။1852ခုနှစ်မှာအင်္ဂလန်တန်ကုမ္ပဏီမှဆင်မြူရယ်ဟာဆိုလို့ရှိရင်ထီးကိုင်းကိုတန်ဖရိတ်နဲ့ပြောင်းလိုက်ကထုတ်လုပ်ခဲ့ပါတယ်။အဆိုပါထီးပုံစံကိုတော့ကျွန်တော်တို့ယနေ့အချိန်အထိအသုံးပြုနေဆဲပဲဖြစ်ပါတယ်။1880ခုနှစ်မှာထီးပုံစံအသေးထွက်ပေါ်လာခဲ့သေးတဲ့ဆိုတဲ့ကောလာဟာလတွေထွက်ပေါ်လာခဲ့ပါတယ်။ Robert W. နဲ့ Patton ကမက္ကဆီကိုမှာကြောက်ဖြစ်ရုပ်ချင်းနဲ့တန်တန်ဘိုးကြီးတန်တဲတွေကိုလာရှာနေစဉ်ကအုတ်ထုတ်လို့စောင်းလို့ရတဲ့ထီးကိုတီထွင်ခဲ့တယ်လို့ဆိုလိုပါတယ်။1885ခုနှစ်မှာတော့ William C. Carter ဟာပထမဆုံးထင်ရှားတဲ့ပထမဆုံးထီးတင်တဲ့ဆင်ကိုစတင်တီထွင်ခဲ့ပါတယ်။အဆိုပါဆင်မှာထီးတစ်ချောင်းထပ်ပိုထားနိုင်ပြီးတော့အိမ်အလှဆင်မှုအတွက်ကောင်းမွန်တဲ့အရာပဲဖြစ်ခဲ့ပါတယ်။1940ခုနှစ်မှာတော့ထုတ်လုပ်ခဲ့တဲ့ Frantic ထီးကတော့ခိုင်ခန့်တဲ့ဒီဇိုင်းရှိပြီးတော့အလွယ်တကူလွတ်မသွားနိုင်တာကြောင့်ကန်းချေတွေအတွက်အကောင်းဆုံးထီးတစ်ခုအဖြစ်သတ်မှတ်ခြင်းကိုခံခဲ့ရပါတယ်။ဒီနေ့ခေတ်မှာတော့အဆိုပါထီးက Carolina ထောင်ပိုင်းဗာဂျီးနီးယား၊ချီကာဂိုကမ်းခြေတွေမှာပုံမှန်အသုံးပြုလျက်ရှိပါတယ်။1959ခုနှစ်မှာထီးတွေဟာရက်ဆိုင်တွေမှာလည်းနေရာရလာခဲ့ပါတယ်။ဟာဝိုင်မှာရှိတဲ့ဟိုတယ်ဘာမင်ဟာဆိုလို့ရှိရင်ထီးတစ်တစ်လေးတွေကိုစားစောက်ဆိုင်မှာအလှဆင်ဖို့အတွက်အသုံးပြုလာခဲ့ပါတယ်။1965ခုနှစ်မှာ Kenneth Wells ဟာကြောင်နယ်ခွေးတွေအတွက်စောင်းဝူရတဲ့ထီးကိုတီထွင်ခဲ့ပါသေးတယ်။1969ခုနှစ်မှာတော့ Frankfurt မြို့မှာရှိတဲ့ Eiffel ဟာဆိုလို့ရှိရင်ခောက်လို့ရတဲ့ထီးကိုတီထွင်ပြီးတော့ခက်ကိုပြောင်းလိုက်ခဲ့ပြန်ပါသေးတယ်။ယခုအချိန်မှာအသုံးပြုသူတွေအနေနဲ့ခေါက်ထီးကိုအလွယ်ကူကူပဲအပြင်သွားတဲ့အခါယူသွားလို့ရပြီပဲဖြစ်ပါတယ်။2011ခုနှစ်မှာတဘာဝပတ်ဝန်းကျင်ကိုမထိခိုက်စေတဲ့ထီးကိုတော့ Rain Hemingway ကနေပြီးတော့ထုတ်လုပ်ခဲ့ပါတယ်။အဆိုပါထီးကိုတော့အပြင်ကရတဲ့ပစ္စည်းတွေကို Coca-Cola ဘူးတွေနဲ့ပြန်လည်အသုံးပြုမှုတွေကနေပြီးတော့ထုတ်လုပ်ထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ဒီကနေ့မှာတော့လောကအချို့ပြုဖန်တီးသူများအစီအစဉ်ကိုဒီမှာပဲရန်လာလိုက်ပါတယ်။နောက်နေ့ဒီမှာလည်းစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။ကြည့်ရှုနားဆင်ကြကြတော့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။